là bạn bộ join đi nhá YouTube channel này rồi cho số lại bạn đấy cho nó thì nhau với video mình đang là đó Microsoft mà restrict editing mode số đấy trong nhà level thì bạn đấy thì tiếng nào mình ra tiếng thì mà cho nó đi bộ join đi nhá YouTube channel của subscribe mà lo thì subscribe lên lúc tháp bộ tăng số bạn đấy cái đó là đó Microsoft của mình bảo mình Microsoft của giao đây không mà nó rồi sao lấy chim bộ để bỏ nó thì sao vậy để bỏ bạn đấy equal RMD đã考来了些沙白类的也起了嘛批发的，但是呢，就那的话，的沙白类的接的路线的是呢，的是来那边嘛不呢？ဒီလိုမျိုးဆက်လက်မှတ်တာကိုအကုန်လုံးကိုဆက်လက်မှတ်တာကို all ဆက်လက်မှတ်တယ်လို့ခေါ်ပါတယ် keyboard ပေါ် shortcut အနေနဲ့ဆိုရင်တော့ control A ကိုနှိပ်ပေးလို့ရပါတယ်ကျွန်တော်ကဒီ size font size အနေနဲ့ကြတော့16ကိုထားပေးလိုက်ပြီးတော့ enter ခေါက်ပေးလိုက်ပါတယ်ဒါဆိုရင်တော့စာပိုင်းလေးတွေကြီးတော့တာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီပထမစာပိုင်းကိုဆက်လက်မှတ်လိုက်တယ်ဆက်လက်မှတ်ပြီးတော့ဒီအနီအောင်ဆိုတဲ့ format ကိုထည့်လိုက်မယ်။ဒါဒုတိယစာပိုင်းတစ်ပိုင်းကိုကြာတော့ကျွန်တော်ကအဝါရောင်ဆိုတဲ့ format လေးတွေကိုထည့်ပေးလိုက်ပါမယ်။ဒါဒီလိုမျိုး format လုပ်တာကိုကျွန်တော်တို့ကဒီလိုမျိုး editing လုပ်တာကို format လုပ်တယ်လို့ခေါ်ပါတယ်ဒီအနည်းအောင်တော့ကျွန်တော်ကနောက်ထပ်အရောင်တစ်ခုပြောင်းနေတယ်ဆိုရင်ပြောင်းလို့ရပါတယ်ဒါတွေကတော့ format လုပ်ဖို့အတွက်ကျွန်တော်တို့ကိုဒါ permission ရနေသေးတာပေါ့နော်အဲ့ permission တွေကိုကျွန်တော်တို့ကဒီ web file နဲ့ရေးထားတဲ့စာတွေကိုကျွန်တော်တို့ကကိုယ့်ရဲ့တပည့်တွေကိုယ့်ရဲ့တငယ်ချင်းတွေကိုကျွန်တော်တို့ကပေးမယ်ပေါ့နော်ပေးမယ်ဒါမှမဟုတ်သူတို့ကပြင်ခွင့်မရှိဘူးသူတို့စာဖတ်လို့တော့ရမယ်အဲ့လိုမျိုးတွေကျွန်တော်တို့ကလောက်ထားချင်တယ်ဆိုရင်တော့ဒီ review တွေကိုတော့ပေးရမှာဖြစ်ပါတယ် review ပေါ့နော် review ကနေလည်း restrict editing mode ဆိုတာရှိပါတယ် restrict editing ပေါ့နော် restrict editing ribbon ထဲကိုဝင်ပါတယ် restrict editing ribbon ထဲကိုဝင်လိုက်တဲ့အခါမှာကျတော့ restrict editing ဆိုပြီးတော့ဒီဘာလို့ပေါ့ကြားလာမှာဖြစ်ပါတယ်အဲ့ဒီနေရာမှာ limit formatting to a selection of styles ပေါ့နော်ဒီ Microsoft style ပေါ့နော် style တွေကျွန်တော်တို့က limit လုပ်လိုက်တာပေါ့နော် limit လုပ်လိုက်တယ်ဆိုတာ cancel လိုက်တာကိုပြောတာဖြစ်ပါတယ်format လုပ်လို့မရတော့ဥပမာကျွန်တော်တို့ကဒီပထမ formatting restriction ပေါ့နော် formatting restriction ကို limit လုပ်လိုက်မယ် yes star and person protection ကိုနေလိုက်လို့ရှိရင်ကျွန်တော်တို့ကဒါဆိုရင်ဒါကန်တယ်လိုက်ပေါ့နော်ဒီလိုမျိုးပေါ့လေထက်ကြလာလို့ရှိရင်ကျွန်တော်တို့က password ပေးမယ် password 1 2 3 4အပေါ်မှာပေးခဲ့တဲ့အတိုင်း1 2 3 4ပေးလိုက်လို့ရှိရင် okay နေပေးလိုက်လို့ရှိရင်ဒီကျွန်တော်တို့ပေးလိုက်တဲ့ကျွန်တော်တို့ရဲ့တပည့်တွေကျွန်တော်တို့သိနေချင်းတွေကဒီစာပိုက်ကိုဘာလို့မရတော့ဘူးလဲဆိုတော့ format လုပ်လို့မရတော့ဆိုရပါလို့တော့ဒီစာပိုက်ကို format လုပ်ရင်လည်း home ထဲဝင်လိုက်တဲ့အခါဒီ ribbon လေးတွေကပိတ်နေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ကကြောင့် ribbon လေးတွေပိတ်နေတဲ့အတွက်ကျွန်တော်တို့ကဒီformat လုပ်ရှင်တယ်ဆိုရင်လုံးလုံးမရတော့ဒါမဲ့တခုတော့ရှိတယ်ကျွန်တော်တို့ကနောက်ထပ်စာပိုက်လေးတွေရေးလို့ရလားဆိုတော့ရေးလို့နောက်ထပ်စာပိုက်လေးတွေတော့ရေးလို့ရတယ်စာပိုက်ရေးမယ်ဆိုရင်သူ့ကိုတော့မလုပ်လို့ရတယ်စာပိုက်တော့ရေးလို့ရတယ်ဖြတ်လို့လည်းရတယ်ဒါပေမဲ့သူက format လုပ်လို့မရဘူးစလုံး site တွေအကြီးအသေးလုပ်လို့မရဘူးဆိုချင်တာ format လုံးဝလုပ်လို့မရတော့ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ format function ကိုပိတ်ထားတဲ့အတွက်ဖြစ်ပါတယ်ဒါဆိုရင်ကျောင်းသူကျောင်းသားတွေအနေနဲ့ဒီသင်ခန်းစာကိုနားလည်မယ်လို့ထင်ပါတယ်အကယ်၍ပေါ့နော်ကျွန်တော်တို့ကဒါ permission တစ်ခုခုပေးထားမယ်ကိုရဲ့တပည့်သို့မဟုတ်ကိုရဲ့ဒါကိုတို့အလုပ်လုပ်ပေးတဲ့လူကိုကျွန်တော်တို့ကဒါကို editing လုပ်စီရှင်တယ် editing လုပ်ခွင့်ပေးထားမယ်format လုပ်ခွင့်ပေးထားမယ်ဒါဆိုရင်တော့ကျွန်တော်တို့ကသူ့ကိုဘာလုပ်ပေးဖို့လိုလဲဆိုတော့ stop protection ကိုနေပေးဖို့လိုတယ် stop protection ကိုတစ်ချက်နှိပ်လိုက်မယ်တစ်ချက်နှိပ်လိုက်တဲ့အခါကျွန်တော်ပေးထားတဲ့ password ကိုရိုက်ထည့်ပေးရမယ်1 2 3 4 okay နေလိုက်လို့ရှိရင်ဒါဆိုရင်ကျွန်တော်ပြင်ကျင်တဲ့ဟာလေးတွေပြင်လို့ရတယ်ဒီ font size ကိုကြတော့ကျွန်တော်ကဒီအပေါ်က font size အတိုင်းပြင်ကျင်တယ်ဆိုရင်ဒါကိုပြင်မယ်ဆိုရင်ဒီနေရာမှာ16ရိုက်ထည့်မယ် enter ခေါက်မယ်ဒါကြတော့ပြင်လို့ရတော့ရင်နောက်တစ်ခုက format လုပ်ချင်တယ်ဆိုရင် format လုပ်လို့ရတော့ရင်နော်အဲ့လိုဆိုရင်တော့ကျွန်တော်တို့က format လေး
Lulu Yadoi, editing Lulu Yadoi. That's a format of local payment, a day local pay one. Format of local payment, a day local pay. Who's an order? The Masa Yalo Yani, I am the founder of MITDC ပေါ့နော်ဒါမျိုးလေးတွေစာရိုက်ခွင့်ရှိသေးတယ်ပေါ့နော်အဲ့လိုဆိုရင်စာရိုက်ခွင့်မရှိဘူးစာရိုက်ခွင့်မပေးဘူး format တော့လုပ်ခွင့်ပေးမယ်ဆိုရင်ကျွန်တော်တို့ limit formatting ကို selection ဖြုတ်မယ်allow only this type of editing in document ဆိုတာစာရိုက်ခွင့်ပေးမယ် editing လုပ်ခွင့်ပေးမယ်ဒါမှ format လုပ်ခွင့်မပေးဘူးပေါ့နော်ဒါမျိုးလေးတွေကိုကျွန်တော်တို့ကပြင်နေစမ်း yes start enforcing protection နောက် format တော့လုပ်လို့ရမယ် sorry ဒီ format ကိုဖြုတ်ပလိုက်မယ်ကျွန်တော်တို့ကဒီမှာကြည့်လိုက်မယ် format ကိုဖြုတ်မယ် allow only this type of editing အဲ့ဒါကိုလည်းကျွန်တော်တို့ကဖြတ်လိုက်မယ်ဆိုရင်သူကစာရေးလို့မရတော့ format တော့လုပ်လို့ရမယ်ပေါ့နော်ဒါမျိုးလေးပြင်နေစမ်းကျွန်တော်တို့က yes start enforcing protection ကိုနေမယ်1 2 3 password ပေးမယ် okay နေမယ်ဒါဆိုရင်ဘာမရတော့ဘူးလဲဆိုတော့ကျွန်တော်တို့ကရိုက်ကြည့်အောင်နော်သူကစာရိုက်လို့မရတော့ဘူးဒါပေမဲ့ format တော့ပေးလို့ရမယ် sorry အဲ့နေရာမှာကျွန်တော်ကြည့်အောင်ဒါဆိုရင် format လည်းပေးလို့မရတော့ဒီစာလေးရိုက်ခွင့်မရှိတော့ဘူးပေါ့နော်ပထမတော့ကျွန်တော်တို့က format ပေးခွင့်မရှိဘူးစာရိုက်ခွင့်ရှိတယ်အကုန်လုံးကိုဖြုတ်ချင်တယ်ဆိုရင်တော့ stop protection ကိုနေပေးရမယ်1 2 3 okay ပေးလိုက်လို့ရှိရင်ဒါကိုလည်းဖြုတ်လိုက်မယ်နော်အဲ့လိုဆိုရင်ကျွန်တော်တို့ကရပြီလားကျွန်တော်တို့စာရိုက်ကြည့်အောင်ကဲတော့ဆိုရင်တော့အခုကျွန်တော်ကဒီနေရာမှာစာရိုက်မယ်စာရိုက်လို့တော့ရတော့ရင်နောက် format လုပ်လို့ရလာဆိုရင် format ပါလုပ်ကြည့်အောင်format လေးလုပ်လို့ရတယ် underline နဲ့တောက်လို့ရမယ် bold တွေတင်လို့ရမယ်ဒါမျိုးလေးတွေအကြီးသေးလေးတွေလုပ်ခွင့်ရှိမယ်ပေါ့နော်ဒါမျိုးလေးတွေလုပ်ခွင့်ရှိမယ်အဲ့ဒီမှာကျွန်တော်တို့ကဘာပြင်နေတာလဲ format လုပ်ခွင့်မရှိတာလားသို့မဟုတ် allow only this type of editing in the document ဒါမျိုးလေးတွေကိုကျွန်တော်တို့ကတင်ပြထားမယ်ဆိုရင်ဒါစာတော့ရိုက်လို့ရမယ် format လုပ်လို့မရအောင်เนาะအဲ့လိုဆိုရင်အပေါ်ဖြုတ်ပြီးတော့အောက်ကို select မှတ်မယ်အဲ့နေရာမှာလဲသူကallow only this type of editing in the document no changes read only ပဲလုပ်လို့ရမယ်အပြောင်းလဲလုပ်လို့မရဘူးcomment ပေးလို့ရမယ် track changes လုပ်လို့ရမယ်ဒါ filling in forms ပေါ့နော်ဒါတော့သူပုံစံကလေးတွေလောက်ထားတာပေါ့နော်နောက်တစ်ခုက everyone ပိုင်းမှာလား find next religion this user can edit show all regions this user can edit remove all editing permission နော် for this user နော်ဒါမျိုးလေးတွေကိုကျွန်တော်တို့သူ့ကိုပြပြင်ပေးလို့ရတယ်နော်ကဲဒါဆိုရင်တော့အကုန်လုံးကျွန်တော်တို့ကformat လေးလုပ်ခွင့်ပေးလိုက်မယ် editing လေးလုပ်ခွင့်ပေးလိုက်မယ်စာရိုက်ခွင့်ပေးလိုက်မယ်ဆိုရင်တော့ဒီဟာလေးတစ်ခုလုံးကို mention ထုတ်လိုက်နော်ကျွန်တော်တို့တခြားလူတွေကိုစာဖဲလို့တော့ရမယ်ပြင်ခွင့်မပေးဘူးဆိုရင်ဒါလေးကို mention ပေးမယ် mention ပေးပြီးတော့ yes star enforcing protection ကိုနှိပ်မယ်1 2 ဆိုပြီးတော့ password လေးတွေပေးမယ်ပြီးရင် okay နေမယ်ဒါဆိုရင်တော့ဘာမှပြင်လို့မရတော့ဘူးပေါ့နော်ကျွန်တော် page navigation နဲ့ဆိုရင်လည်းကျွန်တော်တို့က insert ဒါလေးတွေကတော့လုပ်လို့ရမယ်header footer
header footer သူဒီလိုမျိုးပေးထားတဲ့ဟာတွေကတော့လုပ်ခွင့်ရှိတာပေါ့နော်ဒီဘက်မှာ page number ထည့်မယ်ဆိုရင်မရတော့ဘူးနော် header footer edit header လဲ edit header လေးတွေတော့ထည့်ခွင့်ရှိမှာပေါ့နော်ဒါပေမဲ့သူကထည့်ခွင့်တော့ပေးတယ်ထည့်လို့မရဘူးပေါ့နော် close header ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာဒီ file လေးကတော့ပြင်ခွင့်မရှိတော့ဘူးဒီတိုင်းပဲကျွန်တော်တို့ကသူတို့ကိုဖတ်ခွင့်ပေးထားတာပေါ့နော်ဒါကတော့ restrict mode restrict editing နဲ့ပတ်သက်ပြီးတော့ပေါ့နော်restrict editing နဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီနေရာမှာ Microsoft ရဲ့အသုံးဝင်ပုံလေးတွေကိုရှင်းပြပေးတော့ဖြစ်ပါတယ် restrict editing နဲ့ပတ်သက်ပြီးတော့နားမလည်တာရှင်းမင်းမြန်နိုင်ပါတယ် restrict editing mode ကိုတော့ဖို့အတွက်ကိုဒီ review ကိုတော့ restrict editing ကိုတော့ပြီးတော့ကိုပြင်ချင်တဲ့အားလေးတွေပြင်လို့ရတယ်ကျွန်တော်တို့ကဒါလေးတွေကို permission ပေးလိုက်တော့မယ်ဆိုတော့ stop protection ကိုနေပေးလိုက် password ထည့်လိုက် okay ပေးလိုက်ဒါဆိုရင်တော့ကိုကြိုက်တာကိုပြင်လို့ရသလိုဖြတ်လို့ရတယ်အဲ့ခါကျတော့ကိုရဲ့အရေးကြီးတဲ့ file တွေကပါတော့တဲ့အဲ့ခါကျတော့ကျွန်တော်တို့ကဒီကိုရဲ့ Microsoft Word file ကိုသူများကိုပေးတဲ့အခါမှာကြာတော့ကျွန်တော်တို့အတွက်ဒါဒီ file လေးအရေးကြီးနေလားသူမအရေးမကြီးဘူးလားဆိုပြီးတော့ကျွန်တော်ဆုံးဖြတ်ပြီးတော့ပေးလို့ရတယ်တကယ်လို့အရေးကြီးတယ်မပြင်ခိုင်းစီရှင်မူပညာအဲ့ဒီနဲ့ကြုံလာတဲ့အခါမှာကြာတော့ဒီ restrict editing လုပ်ပြီးတော့ပေးရမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ